ကျမတော်မူကြပါစခင်ဗျာဧပြီလ24ရက်မွန်းလွဲ3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်တော်ဝင်းရမဓမှုမြို့နယ်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်15ဦးသေဆုံးတယ်လို့သိရပါတယ်အင်တာနက်ဖြတ်တောက်တာကိုခံထားရတဲ့ရေဦးခင်ဦးနဲ့တပင်းရင်နယ်ဆက်ကတိုက်ပွဲအခြေအနေတွေကိုလည်းပြောပြပေးချင်ပါတယ်မြောင်မြို့နယ်ကမိုင်းတဲတာဝါတိုင်းတို့မိုင်းခွဲဖျက်ဆီးခံရပါတယ်ခင်ဗျာတောင်ကိုရီးယားနိုင်ငံဒဲဂျွန်းမြန်မာဒီမိုကရေစီငြိမ်းချမ်းရေးအဖွဲ့ကဆရာနာရှင်စန့်ကျင်ဖြုတ်ချရေးစနာပြရပါတယ်ဒီသတင်းတွေနဲ့အတူဒီကနေ့မွန်လွယ်ပိုင်း3နာရီအထိနောက်ဆုံးရရှိတဲ့သတင်းတွေကိုတင်ဆက်ပေးမှာပါခင်ဗျာပထမဆုံးသတင်းပုတ်အနေနဲ့စကိုင်းတိုင်းတမူးမြို့နယ်အောင်စေရလမ်းမိုင်းမှာတိုက်ပွဲဖြစ်ပွားရမှာစစ်ကောင်စီတပ်ဖွဲ့ဝင်15ဦးသေဆုံးသွားကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့တမူး PDF တရင်နှစ်ကဧပြီလ23ရက်နေ့မှာထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်တွင်းမှာရှိတဲ့သတင်းပေးတွေရဲ့သတင်းပို့ချက်အရတပ်အပြောင်းလဲပြုလုပ်ဖို့ထွက်ခွာလာတဲ့ခလာရ101စစ်ကောင်စီရင်နှန်းကိုအလေးအငိုက်ကြားဖြတ်ခြုံခိုတိုက်ခိုက်လိုက်တာလည်းဖြစ်ပါတယ်အဲ့ဒီတက်တွေကပခုတ်ကူဘက်ကနေဟက်ရင်နဲ့ကလေးမျိုးဘက်ကိုရွှေ့လာတာအဲ့ဒီကနေကတဆင့်မနေ့ကတမူးကိုကား9စီးနဲ့ရောက်လာပြီးအခုအထက်ဘက်မှာရှိတဲ့အထိုင်တက်တွေစီကိုတက်ပြောင်းဖို့လာတာအင်အား150လောက်ဖြစ်မယ်လို့ PDF တမူးတက်ရင်နှစ်ရက်ပြောခွင့်ရသူရဲဘော်ခိုင်လေးကမစီမကိုပြောပါတယ်တိုက်ပွဲနှစ်ကြိမ်ဖြစ်ပွားရမှာပထမအကြိမ်တိုက်ပွဲကတော့နေ့လယ်2:19မိနစ်ကနေ2:40မိနစ်အထိဖြစ်ပြီးစစ်ကောင်စီတပ်ဘက်က60မမအပါဝင်စစ်တနတ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့တယ်လို့သိရပါတယ်။အဲဒီနောက်မှာတော့3:22မိနစ်မှာစစ်ကောင်စီတပ်ကပြန်လည်ဆုတ်ခွာဖို့ကာပစ်ခဲ့ရမှာ3:54မိနစ်အထိဒုတိယအကြိမ်ထပ်မံထိတွေ့ပြီးတော့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်ခင်ဗျာ။စစ်ကောင်စီတပ်တွေဟာထိခိုက်ဒဏ်ရာရရှိတဲ့သူတွေအများအပြားနဲ့တမူးမျိုးဘက်ကိုကစင်ကလျားဆုတ်ခွာသွားကြပြီးတိုက်ပွဲကိုတော့ပူးပေါင်းတိုက်ခိုက်ခဲ့တဲ့ PDF တမူးတရင်တင့်နဲ့တရင်နှစ်ဘက်ကထိခိုက်မှုတစ်စုံတစ်ရာမရှိဘဲနဲ့ဘေးကင်းကင်းနဲ့အောင်အောင်မြင်မြင်ပြန်လည်ဆုတ်ခွာလာနိုင်ကြောင်းရဲဘော်ခိုင်လေးကပြောပါတယ်ခင်ဗျာစကိုင်းတိုင်းထဲမှာအင်တာနက်ဖြတ်တောက်ခံထားရတဲ့ရေဦးခင်ဦးနဲ့တပင်းရင်တွေကတိုက်ပွဲအခြေအနေတွေကဘယ်လိုရှိနေပါသလဲဒီနေ့တွေမှာစစ်ကောင်စီတပ်စစ်ကြောင်းဟာဧပြီလ18ရက်နေ့ကနေစတင်ဝင်ရောက်လာပြီးဒေသခံပြည်သူ3ဦးကိုတပ်ဖြတ်ကနေအိမ်100နီးပါးမီးရှို့သွားကြတယ်လို့ဆိုပါတယ်ပြည်သူအပေါ်လက်နက်အားကိုးနဲ့အနိုင်ကျင့်နေတဲ့စစ်ကောင်စီတပ်တွေကိုဒေသခံကာကွယ်ရေးပူးပေါင်းတပ်တွေကလည်းပြင်းပြင်းထန်ထန်ခုခံတိုက်ခိုက်နေပါတယ်ခင်ဗျာဒီတိုက်ပွဲအခြေအနေနဲ့ပတ်သက်ပြီးခင်ဦးမြို့နယ်တဲကခင်ဦးမြို့နယ်ပျောက်ကြားတပ်ဖွဲ့တာဝန်ခံဗိုလ်ချုပ်စတင်ကိုခုလိုမျိုးဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာကျွန်တော်အဲမုန်စီကျေးရွာကိုသူအဲ့မှာစဝင်လာတော့မုန်စီကျေးရွာထဲမှာသူခံချလိုက်တယ်ပြည်ရဲ့အဲချလိုက်ရမနက်ခင်းတည်းကနေပြီးကျွန်တော်အဲ့ဒီရွာနောက်ကျွန်တော်ကတ်ရတယ်လို့ကတ်တယ်ပြည်ကတ်ရပြီးတော့ကတ်ပြီးတော့ကျွန်တော်အပေါ်နေကဘုံနဲ့ဒုံဘုံကြီးချခဲ့ရတယ်ဗျာအဲ့အဲ့ချိန်မှာကျွန်တော်ကတ်ရတော့ကတ်ဒုံဘုံကြီးနဲ့ချပြီးအဲ့ဒီမှာနော်အပြင်းနဲ့တစ်ချက်မှကျွန်တော်တို့ပြန်ပြစ်ခဲ့လို့ညအဲ့မှာသူတို့အဲ့မှာဒုံဘုံကြီးချတယ်အဲ့ဒီမှာဟိုသူတို့ဒုံကောင်လာမျိုးချလိုက်တယ်ကြပြီးတော့အဲကျွန်တော်ကအဲ့ဒီမှာသူတို့အဲ့ဒီရောမုတ်စီမှာတညာလိုက်တယ်စပွဲနေမနေ့ကမှသူတို့ပြန်ပြစ်ကြောင်းဆက်ထွက်ခဲ့တယ်မုတ်စီကြီးကနေပြီးဆက်ပြီးစကြောင်းပြန်ထွက်ခဲ့တယ်အဲမုတ်စီကြီးကနေဆက်ထွက်လိုက်တာကမစိုးရင်ပြောပဲကြီးရောင်ရောက်ခဲ့တယ်သူတို့ဆက်ပြီးရကြီးကြီးကြောင်းထွက်ခဲ့တာအဲ့ချိန်မှာသူတို့အဲ့မစိုးရင်ပြောပဲကြီးရောင်သူတို့ခဏနားလိုက်တယ်အဲ့ဒါတပင်းမျိုးနဲ့စကြောင်းတစ်ကြောင်းလာခဲ့ရပြီ။တပင်းမျိုးနဲ့အင်အား30နဲ့စကြောင်းထပ်ဆက်ပြန်ပြတ်ထွက်လာတယ်။အဲ့ဒီစကြောင်းနဲ့ရုံမျိုးနဲ့ထိုးတဲ့စကြောင်းနဲ့တပင်းမျိုးနဲ့ထိုးတဲ့စကြောင်းအဲ့ဆိုရင်ပြောပဲကြီးရမှာသူစုံနေပြ။အဲ့ရနေတဆင်သူတို့အောင်သာကြီးရအောင်ဆက်ပြီးစကြောင်းထိုးရပြ။အောင်သာကြီးရနေတဲ့တဆင်လက်အကွန်စကြောင်းဆက်လက်အကွန်စကြောင်းပြန်ထိုးရပြ။အဲ့ဒီမှာကျွန်တော်တို့ဒီဇိုင်းကံကာကွယ်တပ်ဖွဲ့တွေနဲ့ကျွန်တော်တို့အခွင့်နဲ့အဲ့ဒီဟွာပေါ့လက်အကွန်နဲ့အောင်သာနဲ့လက်အကွန်ကြမှာကျွန်တော်တို့အပေါ်နဲ့ဒုံးနဲ့ဘုံကြီးချရပြ။လက်ကွန်ကြီးအဲလက်ကွန်ကြီးတို့လက်ကွန်ကြီးအောင်မဝင်မဲ့သူမဲဦးကြီးအောင်ဝင်သွားရင်ဗျာဒီကစကူရဲ့နေမှာအဲမဲဦးကြီးအောင်ဝင်သွားပြီးတော့မဲဦးကြီးအောင်ဝင်သွားပြီးတော့မဲဦးကြီးတော်ကိုသူတို့ညာမဲဦးကြီးအောင်ညာအဲ့နေမှာပဲမဲဦးကြီးအောင်စကူရဲ့နေမှာမဲဦးကြီးအောင်မေး15လုံးရွှေ့ဖြတ်ပြေးညာကြီးပါပဲ။ဟောဒေသခံကြီးဖမ်းဆီးခံရတာရောရှိသေးလား။ဟောဒေသခံကြီးအပြင်းအပြည့်သူ3ယောက်တက်ခံရတယ်ဗျာ။ဟောဘယ်သူတွေလဲသိရလားဗျာ။အဲဘိုးတော်ကြီးအသက်50ကျော်ကိုယ်တော်ရဲအသက်50ကျော်အဖေါ်ကြီးတယောက်ရဲနားမပြည့်တဲ့တယောက်သူပြစ်တတ်သွားရ။ဟောအဲ့ဒီနေ့ပေါ့မေဘူးကြီးကနေညောင်လာကြီးအောင်ဆက်ရတယ်။ဒီပြည်နဲ့တည်းရနေ။တပင်းမျိုးနယ်ပေါ့အဲ့တပင်းမျိုးနယ်ပါပါတယ်ငါကကြီးကကြတော့။ဟောအဲ့တပင်းမျိုးနယ်ကိုလည်းပါတပင်းမျိုးနယ်ကို20ရက်နေ့ဆက်ရအောင်ချင်းမနက်ချင်းလေးရပဲသူတို့မီးရှို့ရတယ်တပင်းမျိုးနယ်။ဟုတ်ရော။ဟောဟုတ်ညောင်လာရွာမီးရှို့တယ်ဘယ်နဲ့အိမ်လောက်မီးလောင်ဆုံးရှုံးသွားလဲ။အဲ့တပင်းညောင်လာရွာမှာကသက်ဝ46မီးလောင်ဆုံးရှုံးနေဗျ။ညလာကြည့်ရကြတော့အေးရေတော်များကြအေး1000လောက်ရှိရကြ1000လောက်ရှိတော့
俺们几个，就留在厂里嘛。俺们几个，一留在厂里没修的，没修的行嘛，就是说玻璃个，中午那玻璃拆了下来，这个车库上路下来，然后上几天，俺们就说你那个月结要钱嘛，就每月本来的工资，他爸妈都弄下来，那几个不行，前面老师去，俺们几个人那三年的嘛，哎，没修不要，那三年那三年你们那去嘛，俺们几个人那几个才几个，就是五百，有五百的，后来，后来有没得才几个要得行嘛，才几个要钱那去嘛，就。 你看，我们修片子也发了，前几个刚弄完了，然后阿拉妈那个，再几个，再几个弄完了，系统的，哎，而且嘛，现在都个，现在我地下两个没得亏的，现在都亏的，俺们这毛病也专业，那都不打发的，不上不了，现在几个都，这维修维修多少，现在我哎呀嘛，苦干大概都给七八个的，哎，苦干大概七八个的嘛，那块大概就今年冬天就要拆了。 那块大概体感目前的要不都是嘞，还带不嘛？那块那块体感目前的，现在我把它检查出来了，有些的，但还没检查出来的，有现在我偏比较偏重那个的，现在我把它体检装起的，这个都体检加装起的，现在我不是都低下来，所以说，就是如果人家一三几秒没偏斜，没偏斜的嘛，现在我讲，哎，一秒嘞，修看嘛，现在要修没看过，那我特别是，哎，哪里，现在搞卫生的嘛，就是伢一嘛。 哎，没变呢，就没变呢，就讲你，可能得他跑的，就讲要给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 他
我刚是在家里头，就那看门的。哎呀，你这些十几个月，你这些就那三年呀，你没来看嘛，就他妈啥子都讲不讲了，没事就要讲完了的。哎，没事就要要来看嘛的，没事就要那三个东西，你才去的。哎，那老些的时候，就那没事嘛，个三个哎，我个没有嘛三个人都懂得，娘老嘛里边抢一个，可能是那抢人，可能是抢人，我个再去嘛个，现在个现在那阿姨拿完。 好，今天礼拜，第二个月，礼拜二嘛，大概礼拜一月，这个明天了。啊，就是讲都是什么，反正就是他妈木拉是讲的，好多就是说，啊，不是啊，我讲，礼拜七八了，就牛奶是啊，就牛牛奶，这边牛奶，今天听牛奶是啊，皮带的。老太太，你不牛奶，一号的单，明号牛奶，我今天欧苏，明天第二个月嘛，一百零三，你呀你，你也是哪一个？ 施工时，这把买点到来买块撇西看一下，其他肯定听个第二话的。那你跑快木个，一号的同志们，PDF个楼上个叫张文喜都个表话的，怎么样？跑快木个，到我来奥马西的十对阿龙别西多话的。今朝路一号的同志们，PDF你呢？什么时候开的台？阿米别家乡的一段，大概木里下面楼上多嘛撇的一段，施工时真的也瑞西亚乌，么多家把内路，比如那个表姐嘛内路都个，等人自家把他话的怎么样？ 包括某币，谁讲是真的？也得个米币，第二个就要你背诉谁谁某币，比如开讲，没得呀，潘氏某币，比如让人家对，你咋看你这里谈，你谈家务，都个这里被他话的怎么样？今天马来西亚闹松的人不呢？台中、缅甸、摩洛哥是人人也破个，虽然那些三年票价也升了，变回个，但国里亚人家台中不然有嘛？今天比如开的路第二话的怎么样？有单盘过来，今天路继续拿生意要嘛？ 一百零三年，毛泽东那一天，农村也是开了这样的固定式，别个了哇！明天马里维哥上面继续阿贝家族阿龙哥，他会接住电话的，怎么样？